ဒါလို့ဖြစ်ပေါ်နေတဲ့ကုသမြန်ယောဂဇူကြီးကြောင့်ဆွေးနွေးပေါ်ပါပဲအဲ့ဒီယောဂဇူကြီးကတော့ဗျာသိမေးတမန်လို့တော့ခေါ်ဆိုနိုင်တဲ့ဤဘူလာယောဂပါပဲအဲ့ဒီဤဘူလာယောဂဇူကြီးဟာအာဖရိကလင်းနိုင်ငံအစတင်ဖြစ်ပေါ်ပြီးတော့အခုဆိုရင်ကမ္ဘာအနှံ့ပြားကိုသူကကုသနေပြီဖြစ်ပါတယ်ဆရာတို့အရှိတောင်အရှောက်ကိုလည်းသူကကုသကိုချိန်ချောက်လာပြီဖြစ်ပါတယ်ဒါကြောင့်ဆရာတို့နိုင်င
တင်းပြီးပြင်ဆင်မလဲဆိုတာကိုဆရာတို့ရဲ့အချမ်းညာကြီးလည်းကျွန်တော်လိုချင်လို့ခေါ်ယူဆွေးနွေးတာပဲကဲဝိုင်းပြီးတော့ဆွေးနွေးကြပြီဟုတ်ကဲ့ပါဆရာကြီးကျွန်တော်နိုင်ငံမှာ2009ခုနှစ်တုန်းကလည်း H1N1 ယောဂါဇိုးကိုကြိုတင်ကောက်ွယ်နိုင်ခဲ့ပါတယ်ခုလည်းဒီယောဂါဇိုးကြီးကျွန်တော်နိုင်ငံကိုခုဆက်ပြန်ပွားခြင်းမရှိဖို့အတွက်ကြိုတင်ကောက်ွယ်တားဆီးရေးလုပ်ငန်းတွေလည်းစီစဉ်ဆောင်ရွက်ထားပါတယ်ဆရာကြီးဟုတ်ကဲ့ဟုတ်ပါတယ်ဆရာကြီးရှင်ဒီယောဂါဇိုးကြီးကိုကောက်ွယ်ဖို့ဆိုတာကျမတို့ကျန်းမာရေးဝန်ကြီးဌာနတစ်ခုထဲနဲ့ကောက်ွယ်ဖို့ဆိုတာမလိုတော့ပါဘူးရှင်တခြားဝန်ကြီးဌာနတွေဖြစ်တဲ့ပို့ဆောင်ရေးဝန်ကြီးဌာနဒီကြောင်းလိုက်နဲ့တခြားသက်ဆိုင်ရာဝန်ထမ်းတွေအားလုံးကုညီမလည်းရပါပါဆရာကြီးရှင်ဟုတ်ကဲ့ဒေါက်တာဒေါခင်ချွေတို့လာတာမှာလည်းဆရာကြီးရှင် Thank you အဖွဲ့တွေနဲ့ CBO Community Based Organization တွေလည်းပါဝင်လို့ရှိပါတယ်ရှင်ဒေါက်တာတို့တင်ပြခြင်းတွေသိပြီးတော့ကောင်းပါတယ်ပြည့်လေးပြည့်စုံပါတယ်အဲ့တော့ဒေါက်တာသက်ရှင်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒေါက်တာဘလွန်များစီမံချက်ဆွဲထားတာသိခဲ့တယ်ဟုတ်ကဲ့ပါဆရာကြီးကျွန်တော်ကျမ်းမာရေးဝန်ကြီးဌာနနေတဲ့မိဖွဲ့အဖွဲ့အစည်းတွေလူမျိုးရေးအသင်းအဖွဲ့တွေနဲ့ပူးပေါင်းပြီးတော့အဆင့်မြင့်တင်နန်းတွေပေးဖို့ကြိုတင်ကာကွယ်ရေးဟောပြောဝေးတွေလုပ်ဖို့ဆောင်ရွက်ထားပါတယ်ဆရာကြီးကောင်းတယ်ဗျာပိတ်ကောင်းတယ်ကျွန်တော်ဝမ်းလဲတာပါတယ်ကျွန်တော်တို့နေနေတာပြည်သူလူထုကိုယောဂဖြစ်မှကုသလာတယ်ယောဂမဖြစ်ခင်ကြိုတင်ကာကွယ်တာဘယ်လိုထိရောက်တယ်ဆိုတဲ့အသိပညာပေးဖို့လည်းတူတယ်ဒါကြောင့်မလို့ခင်ဗျားတို့ဒီလက်ကမ်းစာဆောင်ပြုလုပ်ဖို့လည်းဒါဆရာကြီးဦးစီးပြီးတော့စီစဉ်ပေးပါဟုတ်ကဲ့ပါဆရာကြီးဒေါက်တာဝင်းဆိုဆရာကြီးညွှန်ကြားရတဲ့အတိုင်းအများဆုံးဆောင်ရွက်ပေးပါမယ်ဟုတ်ကဲ့ပါဆရာလေးရယ်ဆရာလေးကျွန်တော်အရန်ကျေးဇူးတင်ပါတယ်ဗျာကျွန်တော်သားလေးနဲ့ဖြူမရဲ့အသက်ကဆရာလေးပေးတဲ့အသက်ပဲရှိတော့တာပါဆရာလေးရပါတယ်ကိုဖိုးကျော်ကဒါကျွန်တော်တို့ဆရာဝန်ရဲ့တောင်းဝင်ပါဗျာခနာကျေးဇူးတင်ခြင်းနဲ့ဆိုရင်ခင်ဝန်ကိုကျေးဇူးတင်လိုက်ပါအော်ဒါနဲ့ခနာသားလေးရောမမြင်ပါလားသားလေးကပခါတက်မှာအိတ်နေတယ်ဆရာ
哥，跑着，谁家的？谁家的？我来拍照，一包好看吧？反正多，谁家奥几嘛？哈，好大呗，谁家的？没你来了，谁的？一毛交不？别拍到你的啥呢？今朝打理的别拿来接你，我啥？嘿，阿弟是那刚弄呗？土哦，没啊，所以啊的瓜，没啊，谁家的啊的啥物事啊，所以咱们都啥嘛？哎呦，一包，那把，看我来。来，三妹。 我是要问空间的，对吧？嗯，爸爸这边电视那也比较老啊，对吧？地方我有点老神秘啊。那我先开嘛。哎，行，那我一起开嘛。好，出门。你把你拍到云哥里哈，你把三六啥？三六啥的。哦，好嘛。 土哦，没来几呗？哦，现在盖那么干就现在已经扔了，家里啥呢？嗯，还有土哦，啥了也不就用，俺不好么捡的。现在老比都工厂上没的呢，俺都大有没？大了，我大。爹妈那边干么奶奶呢？哎吧，我没这边差的吧？是意外。对呀，超生阿是，土哦，别那么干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 ，别那
得等我了，刚来啥？都跑没得嘛？我们这边的，你养了太强。啊，你家老爸没得，现在咱们都跑。哎，跑爷，跑！我考虑讲跑。可以听一下吧，听一下吧。你是不是？先生，我这到达的呢，咱们这地摊那，这要来的，是要买这个的吧，先生？ 这边个豆豆，豆豆水一撮吧，先。OK，这边豆豆水一撮吧，先。这边个尼玛利亚，豆豆三一撮吧，先。OK，先，这边豆豆三一撮吧，先。这边个罗豆豆，这撮吧，先。OK，你罗豆豆这撮。这边个豆豆，罗豆豆，你得看嘛，先。好吧，先。今朝先得给我地方里，边那地上啦，豆豆你得看嘛。先，问到话嘞，豆豆都来，哪里你家吧？你嘛豆豆多开出一呀。 单位家里你也留，啊，这是来新家吧嘞。OK，OK。小姨，我问你吧，没？啊，找到这些，哪个？哪个？哪个？把我找到没？那就弄回来吧。哦，嘿嘿嘿。给，可怜的没事别忘。OK，小姨，咱这都是买这桌，不帮烧外卖，烧外卖的吧？OK，这嘛找到水果吧，先。哦。这嘛找到三零三吧，先。这哪找到这啥？这嘛找到你的看法。 哎，问到我了，乖，问到我了，喏，这个。OK，行，OK，行。阿弟，阿弟，双击到你了，阿弟。 俺念你的，俺嘛声音是俺的，心都稍稍细细到你了哇！俺没那把声呢，哎呀！俺有声音是啊，细路的，阿细的哎。俺把多的多了，东的也细的。俺把我俺不老气的说，没地的都没意。哈，当时俺把多的嘛，俺的也的那面对的，俺们的阿的。呀，没不是把我背的，那没没细的嘛没细话。 为路走那个啊，俺打铁铁娃不是？哎，俺吃点包子，俺不听呢。得劲都那对娃们，哪能来呀？当面话的阿四弟，把我这种所有路表面了吧？哎呀，俺那俺爸对，人家谁路下话路没有表面的，sorry哇。下话的阿四弟，是俺的妹妹。 哎，但是嘞，阿叔，阿爸侬不来玩吗？啊，抓奖了的。
ဘူးအခုတာဝန်ပြီးရရင်မျိုးကိုပြန်တော့မှာလားပြန်မှာပေါ့ခင်ဗျာကိုတို့နိုင်ငံဝင်တဲ့နေပဲဒါဆိုခင်ဗျာကိုထားခင်မှာပေါ့ဘာလို့ထားခဲ့ရမှာလဲခင်ဗျာကိုရောနောက်တစ်ခေါက်လာခဲ့မှာပေါ့အဖကြီးကခင်ဗျာကိုလာတောင်းမယ်မယုံဘူးလားဟာမယုံပါဟုတ်မယုံဘူးလားမယုံမယုံတော့မယုံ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 သမီးခင်ဗျာသမီးလေးသမီးလေးဘာနေဖြစ်နေရလဲရှင်ဗတ်အလူလိန်လဲသမီးအော်ဟွာလေးဗတ်နေကရသမီးနေကြီးတို့နဲ့ကစားရင်းနဲ့ရောင်သွားလို့ไอ้กอนเนี่ยไม่เท่เลยวะเนี่ยลูลีอ่ะไม่เท่ป่าวป่ะเอ้ยลูลีนะป่าวก็คว้าอย่าบ่อยลูลีเนี่ยไม่คว้าบักเกียวจ๋าจ๋าเลยขึ้นนี่ลูลีเนี่ยไม่คว้าอูว่ะเฮ้ยอะไรไม่รู้ไม่คว้าเลยไม่รู้คว้างามไล่ปุ๊ดงามไล่ปุ๊ดป่ะเนี่ยป่ะเอ้ยไม่ไล่อ่ะไปโดนเลยว่ะงามป่าวคว้าล่ะงามลูลีเนี่ยไม่คว้าอูไม่คว้าอูไม่คว้าป่าวป่ะเอ้ยไม่คว้าป่าวตาเลยไม่คว้าอูป่ะไม่คว้าแน่กว่าอ่ะไม่คว้าไม่คว้าตาสิเนี่ยป่ะเอ้ยตาสิเนี่ยอย่าบ่อยลูลีชอบเนี่ยแพ้ของอย่างเนี่ยဘာလို့နမထဲနေမထဲမထဲပါတရှိတယ်ဟုတ်လားဟုတ်လားဟေးဟာရှင်မင်းကရေးစီးတုတ်ရတယ်ဘာဖြစ်လာပြန်လဲဝေလူးနဲ့မှုန်ကြီးကတောထဲမှာဥသာမောင်ကိုတွေ့လို့ခေါ်လာကြပြီတဲ့အော်မလေးရှင်ကြီးဟာဒီဥသာမြတ်သူ့ဖေဥသာတွေ့လို့တောထဲခေါ်လာဒါဆန်းလားမင်းကဘာများလဲလို့ဥက္ကဋ္ဌကလည်းဥသာမောင်ကတောထဲမှာအပူတွေအရင်ကြီးပြီးတော့မျက်စိနဲ့ပါးစပ်တွေကတွေးတွေထွက်နေတယ်တဲ့ဟေးသာဟိုကိုပြောတဲ့ကုဆက်ယောဂဆရာလည်းမသိဘူး။အဲ့ဘယ်လိုလုပ်ကြမလဲ။အဲ့ဒီယောဂငါလည်းမသိဘူးကွာ။ကုလည်းမကုတတ်ဘူး။ဟိုတို့ဆရာလေးကလည်းအခုယောဂမှမရှိဘူး။မြို့ကဆေးတွေပူလိုက်လို့ကိုပဲယောဂကိုတွားနေတယ်ကွာ။အားဒါဒုက္ခပဲ။ဘာလုပ်ကြမလဲ好吧，你爸爷，咱那不贵啊，喏，爸喏，爸得地里下，好吃吧，爸我咱那不贵，喏，爸得地里下嘛，爸。嘿，你闹啥来噻？你陪到外地去，爸妈妈看路路，你陪狗瞧看你啊啦，苦尽来噻，你有让是他妈刁难你嘞。
ไม่ใช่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 ไม
ไปเลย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 ไปเ
啊，没骗人啊！对了没啦，多半几个你老公天天下下不要来家里，你骗了，俺死要来了，俺给你。啊啊啊啊！爸，爸，爸，爸！ 爸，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 
go wait at a pig. Don't you so wait. If I don't see how we belong to that. Come on, come on, come on. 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 Come on, come on.เกลียวจอดอ่ะเปล่าเลยนะเปล่าจ้องไปเต็มพี่ฮะมาเลยเกลียวเปล่าเลยจ้องไปอยู่ที่ไหนท่าแกมาล่ะจ้องไปอยู่ได้อูจ้องไปอยู่ได้อูเปล่าฮะเกลียวทั่วตัวแล้วเปล่าเกลียวเว้ยเว้ยทั่วตัวแล้วกูรู้กูรู้อ่าเว้ยเว้ยไม่ใช่กูไม่ทิ้งกันเสียเลย都完了，都被送回到手机干的嘛？那叫你那想不点搞不点弄噻？哪怕家里也拉弄。那你那没得嘛？哇！哇！啊！哇！那你那没得嘛？我干嘛呀？新友，老老老老那不做八大的不讲不咯？第一年啥的，你那腰杆的，表皮老大嘛来个。好，好个不是嘛爷，咱们接触第一年，你那是嘛爷，我那当过那个老表子啊，是嘛爷。谁有他来着？哦，是嘛爷，就嘛嘞，个老表子。哎。给。多加吧，多。好，好，好，给吧，行。
ဖြစ်တာလဲဖြစ်မှန်းသိပါဦးနာနာမိုက်ခဏဖြစ်ဖြစ်ဩဒီစမိုက်ခေါင်းလေးမူးနေပါရလားအကိုအကိုအောင်ကြီးလေးဘာစိတ်မကောင်းတာရှိလို့လဲမက်ခင်ကလည်းအဆင်မပြေဘူးလားဟုတ်ပါအောင်ကြီးလေးဟာအကိုဖုံးပြောက်သွားတယ်ညီလေးလည်းသိတာအခုရွာမှာတနေ့တစ်ခြားလူနာတွေကတဖြည်းဖြည်းတိုးလာပြီကွာအရေးကြီးတဲ့ကျမ်းမာရေးတရင်ချက်လက်တယ်အခုအချိန်မီမပို့နိုင်မှာစိုးနေတာအဲ့တော့ကိုစိတ်ညစ်နေရတယ်ဒါဆိုရင်ကျွန်တော်မြို့တက်ပြီးတော့ကျမ်းမာရေးထံတော့ကျွန်တော်ကြောင်းကြပေးပြီလေဟာဘယ်ဖြစ်မှလဲညီလေးဟာအဲ့လိုလုပ်လို့မရဘူးညီလေးဒီရွာမှာကျမ်းမာရေးဝင်နေဆိုလို့မင်းနဲ့ငါဆရာဝန်နှစ်ယောက်ပဲရှိတာတူမင်းတော့လို့ရှိရင်အခုတော်တော့ဘယ်ဖြစ်မလဲညီလေးဟာဖြစ်သေးပါဦးကွာဒါလည်းဟုတ်တာပဲလေเสียลีจ่อบาชิงจ่อโอเคครับครับคลีอ่ะกูนี่ยั้นปู่นี่แหละเสียลีเอ๋คลีอ่ะพยาเนี่ยบะเนี่ยหลอกสิบีเลย3เย่หลอกรอสิบีเสียลีเอ๋อะไรกระดาอะโลคลีพี่ๆจิเจนอสีลาขออ่ะมาคาไรดอยี่อ่ะคลีนี่พยาลุษิงงานนี่ซีลีต่ายก้าวแน่โลเปียวโลต่ายท่าอ่ะมาเก๋บ้ามาเส้นนี้เนี่ยจิรอจี้บีมั้ยเนาะရှင်အရှင်ညို့ပူဇော်ဖို့ဖျောင်းလိုက်မှုတယ်ထွန်းစားဟုတ်ကဲ့ဟုတ်ကဲ့ဟာဆမဘာဖြစ်တာလဲအေးအမေကတော့ကောင်းနေကတည်းကရှင်ရဲ့ဟုတ်ဟုတ်ဟုတ်အမေဟေးအမေဘာဖြစ်နေအော်ဒါရင်အမေကတော့ကောင်းနေလဲကတည်းကောင်းနေလဲစားလို့တော့လေအရင်လိုမကောင်းပါဘူးတားရဲ့အဲ့ဒါဆိုရင်လေမြို့ကရောက်ရင်ဆရာဝန်လေးတွေကျွန်တော်သွားပြင်လိုက်မယ်ဘာဒီစကားမျိုးဘယ်တော့မှမပြောနဲ့ငါမှအရှင်ကြီးရှိတယ်ငါ့ကိုအရှင်ကြီးပြတ်အောင်ကုပိတ်လိမ့်မယ်ဆိုတော့နင်သိထားဆရာမကြားရလားရေလေးတစ်ခါလောက်ပေါက်ခတ်ပါဦးအမေကြီးရတာသိအားမရဘူးအကန်တော့ကိုရွာထဲမှာဖြစ်နေကြတဲ့အပြားရောဂါများလားမသိဘူးငါအမေကိုဒီတိုင်းကြည့်နေလို့တော့မဖြစ်တော့ငါကိုဆရာဝန်လေးစီမှာအကူအညီတွားတော့မှဖြစ်တော့တယ်ဘလူနေငါစကားကိုနားမထောင်တော့ဘူးနေကြီးနေငါ့ကိုအကြက်မကင်ပါနဲ့ဟာဘာလဲဟိုကုဆဲယောဂပိုးတွေကြောင့်ရွာပြင်တဲထဲမှာဆံအောင်ပိတ်လုံထားတော့နေမြင်ကျင်လို့လားမဟုတ်တာပဲဝေလူရဲ့ငါလေနေဖေဘာကြီးတာမောင်လို့ဖြစ်မှာဆိုလို့ငါပြောရတာပါဟာဘာနေကျင်နေဘာပြောလိုက်တယ်ဝေလူရဲ့နေကငါချစ်သူလေ
နေနဲ့ငါနဲ့တသက်လုံးကြမ်းကြမ်းမာမာနဲ့ပေါင်းသိနေထိုင်သွားဖို့ငါပြောရတာပါဆရာလေးပြောတာမှန်နေပြီဟာအခုဆိုရင်လေတရွာလုံးအဖျားရောဂါတွေကူးစက်နေကြပြီအဲ့ဒါလေမင်းကငါသိချက်လို့မလုပ်နိုင်ဘူးခုဆိုရင်လေငါအမေတော့အဖျားရောဂါကိုခဏခဏဖြစ်နေပြီဟာဒီတိုင်းဆိုဆရာလေးပြောခဲ့တာအမှန်ဖြစ်နေပြီကောငါဆရာလေးကိုအထင်မြင်နေကြတာဖားပြီဟုတ်ကဲ့ကိုဒီယောဂဖြစ်ပြီဆိုတာအရန်ပြင်းထန်တယ်အခုဒီယောဂကုဖို့အတွက်စင်းအောင်မပေါ်သေးဘူးပါလေကျုပ်တို့ကရွာပြင်ကတည်တံထားတဲ့လူရံတွေရဲ့စခန်းမှာပိတ်လောက်ခံနေတူနေရမှာမင်းဆရာလေးဟုတ်တယ်ဟုတ်ကျွန်တော်ပြောချင်တာအဲစကားမဟုတ်ပါဘူးအဲအထိတ်ပဲလည်းမဟုတ်ပါဖြစ်နေတဲ့ယောဂတဲ့ဟိနဲ့မဖြစ်သေးတဲ့လူအတူတူထားလို့မရတော့ကျွန်တော်ပြောချင်တာဒီယောဂဖြစ်နေကြအောင်လဲကျွန်တော်ကျမ်းမာရေးဝင်ရထင်တော့အကြောင်းချမှာပါသူတို့သိတာနဲ့ဒီယောဂချက်ချင်းလာပြီးကုသပေးမှာပါဗျာဟုတ်တယ်ဝေလူနေငါစကားကိုနားမထောင်လို့လားဟမ်ကိုမမဆရာလေးဆရာလေးကျုံမေကိုကယ်ပါအောင်ညာကျုံမေလည်းအခုရွာထဲလူတွေလို့ဖျားနေပြီဆရာလေးကြာကိုကွန်ကောအမေပါဖျားနေပြီဟုတ်တယ်ဆရာလေးဟာဒါဆိုတော့မဖြစ်တော့ဘူးညာတကယ်လို့ကုဆက်ကုန်ပြီလားမသိဘူးညာအရေးတယ်မှာဗျာကျွန်တော်လည်းအကြောင်းကြောက်လို့ဖုံးမရှိဘူးဖြစ်နေတယ်ကြာဒုက္ခပဲဟာလူလို့အောင်မသိဆရာလေးဖုံးကဒီမှာပါဆရာလေးကတလက်ဆာတဲ့ဆရာလေးကိုကျွန်တော်တောင်းမှမရဘူးဆရာလေးနဲ့ခင်ဝါကိုတစ်ဖက်တည်းကျွန်တော်အထင်ကြီးလွဲပြီးတော့ဆရာဖုံးကိုကျွန်တော်ဖွက်ထားမိကြပါဆရာလေးကကျွန်တော်ကိုခွန့်လို့ပါနော်ရပါတယ်ဖုံးဖုံးကျွန်တော်ခွန့်လို့ပါတယ်ကြာအရေးကြီးတာဒီအချိန်မှာဖုံးရအောင်ပဲခမောက်လည်းကျေးဇူးတင်တယ်ကျွန်တော်အကြောင်းကြောက်မှဖြစ်မယ်ဟယ်လိုရမိုင်ဝင်ကြီးဌာနကဒေါက်တာတက်ရှည်စကားပြောနေပါတယ်မရှိပါ။ဟောကျွန်တော်ကံကြီးရောင်တောင်းကြနေဒေါက်တာကောင်းမြတ်သူပါခင်ဗျာ။ဟုတ်ကဲ့ဒေါက်တာပြောလေ။ဟုတ်ကဲ့ပါဆရာခင်ဗျာ။ဒီကံကြီးရောင်မှာထူးဆန်းတဲ့ဗိုင်းဘူတစ်မျိုးကနေရောကူးဆက်ရောဂါတစ်ခုဖြစ်နေပါဆရာကြီး။ဟလာဒေါက်တာပြောပြောဘာတွေဖြစ်နေလဲဆရာဒေါက်တာပြော။ကျွန်တော်လိလာတွေ့ရှိရတဲ့လောက်ကတော့အရန်ကြောက်မဲ့ဘက်ကောင်းတဲ့သင်မြန်တဲ့ကူးဆက်ဘူတစ်မျိုးပါခင်ဗျာ။ကျွန်တော်တို့မှာဆရာဝန်အရန်တစ်ယောက်ပဲရှိပါခင်ဗျာ။ဒေါက်တာမရှိပါဘူး။ဆေးအင်အားလည်းမရှိတော့ပါဆရာကြီး။အဲ့တော့ဆရာကြီးတို့အများဆုံးစေတရာဝန်ထမ်းနေတယ်။ကျမရဲ့ဝန်ထမ်းကိုလွှတ်ပေးသေးချင်ပါခင်ဗျာ။ဒေါက်တာကောင်းမြတ်သူစိတ်ချ။ကျွန်တော်အခုချက်ချင်းအထက်ကိုတင်ပြပြီးတော့ကုညီရဲ့ဖွဲ့တင်နေစီစဉ်ဆောင်ရွက်ပေးမယ်ဆရာ။ဟဲ့ဒေါက်တာတို့ဒေါက်တာကောင်းမြတ်သူတာဝန်ကြတဲ့ကံကြီးရွာမှာဤဘိုလ်လာလို့ယူဆရတယ်။ခုဆက်ရောကတရားလုံးဖြစ်နေတယ်တဲ့။အဲ့တော့ကျွန်တော်အနေနဲ့ခုချက်ချင်းစီစဉ်ရာသီစီစဉ်ပြီးတော့ဆောင်ရွက်ပေးရမယ်။ဒါဆိုရင်တက်ကြီးရွာဦးနဲ့ကလေးသူငယ်တွေမတိုင်စွမ်းတွေကိုအများဆုံးရှေ့ဖို့စီစဉ်ရမှာပါဆရာ။အမှန်တော့ဗော။နော်ကျွန်တော်အနေနဲ့လည်းအထက်ကိုကူးချက်ချင်းသွားတင်ပြလိုက်မယ်။ဟုတ်ကဲ့ပါဆရာ။ဟိုကျမတို့နေနဲ့အတက်နိုင်ဆုံးအမြန်ဆုံးဖြစ်အောင်ကုညီဆောင်ရွက်ပါမယ်ရှင်။ကောင်းပါတယ်ဗျာ။ကောင်းပါတယ်ကောင်းပါတယ်။စီဖုန်းလာတဲ့တဲ့နာအမှန်သာဆိုရင်အဲ့ရွာလူတို့ဒုက္ခပါပဲနော်ဟုတ်တယ်ဆန်နီရဲ့ရွှေဖြစ်ကြချင်းယုံအောင်မယုံနိုင်ဘူးဒီဟာအဲ့ဒီကိစ္စသိအရေးကြီးတဲ့ကိစ္စတွေပါတစ်ဖက်နိုင်ငံမှာတော့ကာကွယ်ဥပဒေစီရင်မပေါ်သေးဘူးဆိုခက်တော့ခက်သားပဲဟာနင်းရတယ်ကွာခက်နေလို့ဒီတိုင်းချင်းကြီးနေလို့မှမဖြစ်တာသစ္စာဆရာကြီးအဲ့ဒီရွာကိုလူအင်အားလုပ်ဖို့စီစဉ်နေပြီငါ့ကိုလည်းသွားမလားမသိဘူးဟဲ့ဘာလဲရွှေကြီးแม่อริยอก็มาจ้องนี่มาล่ะเฮ้นี่ดินี่เนาะงาบ่รู้จ้องมาเลยဟုတ်တယ်ငါတို့ကဘာလို့ကြောက်အောင်မလဲငါတို့ကဆရာဝန်တွေပဲလူနာကုပြရမှာငါတို့မှတာဝန်ပြေးပါရှင်တကားပါညိုးနေကိုညိုးနေရှုပ်ခါနေလဲတော်ဆက်ဆရာမြန်တော့じゃဆရာကြီးဆောင်နေပေါ့ဘာသာငါကြက်တဲ့သူပတ်စံရှင်ဘာလဲသားပြီဟာဟေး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 အဲ့လိုမလုံးနဲ့လေဟာကောင်းနေနဲ့ကွာဟေးသွားလို့ဝိတ်တိုင်းရှင်းမယ်
ဟုတ်တယ်ဗျာလို့ဒုက္ခဖြစ်ပြီမလားဟိုတက်ရောင်ကဆရာဝင်ကြောက်ကိုသားမောင်တည်ပြီလေဟုတ်တယ်ကိုသားမောင်ကတော့အမြဲဝင်ထွက်နေတာငှက်ပြားကလည်းခဏခဏဖြစ်တယ်အခုတော့ဗျာအဲ့ဒီဆရာဝင်ကဘယ်လိုကုလိုက်လဲမသိတာဗျအခုတော့ဖြစ်တာဦးလေးသားမောင်ဒီလူဆဲမထုံးပေးလို့ဖြစ်တာဟုတ်တယ်ဒီဆရာဝင်ကြောက်တရွာလုံးဒုက္ခရောက်တော့မယ်နော်အဲ့ဒါဆိုကျွန်တော်တို့ကဘာဆက်လို့ရော อ่าพาเลิกไปแล้วกว่าดีเสียเวงก็โดยอยู่อ่ะนี่มั้ยอเมียนลงนี่ซะมาเลยโหดๆๆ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 ๆ
你尿的，对不起，对不起的，看哪里？你，这，孤身勇敢的，这给我，你妈不留用了，哪里去？对，多么气人，你妈的，俺那爷娘的。我路，我路，我过年嘞，我过年家来，姐，我路该跑去。 我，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 
ဆရာလေးကိုကျောင်းတစ်ခုလောက်တောင်းဆိုနေတယ်ဆရာလေးကျောင်းလို့ရောဂါဆိုရင်ဖိုင်ရဆိုရင်မဖြစ်ရလေရတရားလို့ဆရာလေးကဲမေးပါလို့တောင်းဆိုကြတဲ့ဆရာလေးရဲ့ဖိတ်ချပါကွာကျွန်တော်ကတိပေးပါဘီရောဆရာလေးပေါ်မှာပြောခဲ့ဆိုခဲ့မာခဲ့တာလို့ဆရာလေးခွင့်လို့ပေးပါ
ก็เลยบอกให้กูไปลูกชาวบ้านที่อาลูแต่เราตักขันนะตีดูใจมันสั่งช่างมือปีดอกระดิบีบาร์เลยเว้ยลูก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 เว้ยล
喂路，你干嘛打开我的？你去，你妈的，谁推嘛？你妈的，谁推？打死都没有用啊！所以你妈的，耍赖嘛的，你妈的没装那么，你们刚骗你，我哭，多几万呀，我的谁推嘛？喂路，喂路，哪个的嘞？喂路，喂路。我路你干嘛查个嘛的回来？你别了，你那干的，这路你没走，你那干的这大老这路你还没走，回路，回路你干嘛查个嘛的回来？看，看我，全他妈装两包来钱你们搞我，啊，过了多久嘛片没？看我往哪看吧？看我们来到哪个？我呀，你哪里去上班来着？OK 嘞，我再叫我看。到阿家里啊，今弄来几把？家里，家里，我路去你里，先对住你嘛，家里。我路上哪里？爹，我路对面，我路，哎呀，我路等你。回路哇，没哇！阿哥，你打手嘞？你今天看娃了？今天他路去吧？怎么不回路？看他来问几遍子了？你几班的呀？我几班的？第二个，不是幺个皮皮幺，以后俺年纪幺个没有，就拿谁在那里表达吧？别，跳舞没得我几班的呀？好吧，就拿瑞谁在那里玩？嘿，那个小李，快来快来那个。快点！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 都没挂过。好点好点，还要加我嘞？你刚刚都不买手表，你也不搞他了，别得喂，别得喂。哈，你帮别，你帮，今朝路越走越大的呀，听说你家的吧别。你别瞎喂，他们来叫着钞票，他们叫着谁给我的？他不钞票的。哎，快把钞票给我！快点快点，快点快点，钞票啊，钞票啊！他们都在路上跑吧别。啊，没路进屋啊，啊不路上也钞票，没来地方没有钞票啊。哈，谁让你？你啥子？大先生，别弄这个！你这干啥？别弄那么些了，别弄那么些了。你养个便宜的，路里养个，没东西我顾嘛走路。俺那些的大妹妹，俺顾老老他啦。好吧，你啊，你养个，以前送我的养个一个，昨天搞个路没养的，不是哪个路线的，顾不得什么包的乌鸦。养个的开路撇开路线的，那得辛苦着，不得家吧？阿拉讲，今朝路看苗最大一点，背对这边没。今朝路苦路，哪里还去办的？今朝路哪来背家办的？给，没有阿龙哪来的包包？包包嘛的。哎，这包包也没有，还有边家肉，谁人拿我为了拿么老家的是吧？给，边家吧，阿龙，走走走走走。走，阿龙，走走走走。走，走走走走。走，走走走走。五爷，我钱没有拿了哦。我眼睛都睁不开了。哑巴的夏丽啊，哦，夏丽，刚才你听下幺哥在的，去你不录那边？干嘛？干嘛？你妈的！你妈的！你妈的！谁家屋里？你妈的！干嘛？夏丽，夏丽，老毛你妈干嘛不来话喽？看我，看我，怎么？谁嘞？这老不会被骂的，怎么嘞？我谁给我推嘛？我谁给我推嘛？看我这么不玩，这老失败，我。第二个作业交了，我来对你了的。
ကျွန်တော်လို့ရှိပါဦးဦးစိတ်ကိုထိမှာလားဟုတ်ပါတယ်ဆရာလေးကျွန်တော်သမီးလေးမလို့ကျွန်တော်ပြောမိတာဦးစိတ်ကိုထိမှာလားဒီယောဂါဟာညီကိုမောင်မမသားနဲ့အမိပြုစုခွင့်တော့မရတဲ့ယောဂါတော်ကြီးပါလားဟမ်သမီးလေးကဲပါ၊ပြန်သားပါဦး။ကဲပါ၊ကြည့်လေ၊ထူပါဘယ်တော့ဖြစ်လာလဲကွာခင်ဗျ။ကဲပါ၊ဟိုဘအိုဘလူလာကွာကြည့်ပါဆိုမူလဲသွားလို့။ကဲပါ၊ကြည့်လေ၊ခင်ဗျားကဲပါအောင်ဗျာ။ကဲပါ၊တတိထား၊ညီမလေး။ညီမလေး။ကဲပါ။ဟာ။ဟာ။ကြည့်လေ၊ကဲပါ၊ကဲပါ။ဟော၊တို့တို့ကတတိရောက်။ကဲပါ။အကူ။ညီမလေး။တတိထား။ဘာလို့ဆိုင်နေပါလဲ။喂你这样要干嘛去这样去这样我刚好可以这样你要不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 要我看我爸爸们多难过，看我，啊，看我，哦，八零年我，八零年代的我，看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 我。အမေအမေဒီမှာဘာလုပ်နေရလဲ။အော်အမေကျမ်းမာရေးမကောင်းလို့အမေကျမ်းမာရေးကောင်းအောင်အရှင်သခင်မကိုပူဇော်ပတ်သနေရတာပေါ့တမီးရေ။ဟုတ်ကဲ့အမေပူဇော်ပတ်သပြီးပြီဆိုလဲတမလို့အင်ပြေကြမလားမေးလား။ဟမ်အမေအမေကိုရီပူနေပါလား။ကိုရီပူနေမဖြစ်ဘူးမဖြစ်ဘူး။လာအမေတို့တမီးဆရာလေးရှိဖို့မလားမေးလား။ဘာ။ညီဆရာလေးကြောင့်ဘယ်တော့မှမပြောနဲ့လို့ငါပြောထားတယ်လေ။ဘာဖြစ်လို့လဲမေဟိုအမေနဲ့မကောင်းလို့တမီးကပုတ်ဝင်မယ်လို့ပြောတာ။တောက်တန်တိတ်เสียแล้วจ้ะเนาะเบ็ดต้อมาดีเนี่ยมาลามาเปียวเนี่ยติล่ะอเมก้ามมาบาเนี่ยอเมเนาะบาเปลี่ยนเปียวๆมีล่ะบาบาอเมเนี่ยโหเสียแล้วชื่อตัวอเมอเมอเมบาเพลอเลยอเมอเมก้าวนี่มุกเลยอเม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 ทุกข์อ่ะเว้ยบาบาโล่อ่ะเลยทุกข์อ่ะกูยังแลไม่ชื่อทุกข์อ่ะเว้ยโล่ๆอ่ะเลยอเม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 อมีขนาดแล้วอเมอเมอเสียงที่ก็เข้ามาเพียงมั้ยအမေအမေသမီးမတော်နဲ့သမီးမတော်နဲ့မတော်နဲ့သမီးရဲ့သမီးမတော်ပါနဲ့သမီးရဲ့အရှိအရှိကေပါအရှိကေပါအရှိရဲ့အရှိကေပါ
လေးတငယ်ချင်းဘာဖြစ်တာလဲဟမ်အကောင်းနေရင်ခိုက်တယ်ပြောလဲမမရလာမောရဲမလေးတကူလုံးလားအာမရှိရတယ်လို့ပဲအဆမ်းမပြေးနိုင်တော့နေအဝေးကြီးကပြေးလာလို့ဖြစ်မှာမတငယ်ချင်းอ่ะနော်မင်းကြီးမင်းကောင်းသူ့ရဲ့နေပါလားငါယောဂကူပြီးဖြစ်မှာတငယ်ချင်းငါယောဂကူပြီးပါလေနေမဖြစ်啊ကိုငွေမမနေကြီးကိုလာကြည့်ပါအောင်ကိုငွေမဝင်နေကြီးညီမလေးနေကြီးနေနေကိုကိုမောင်မောင်ကဲပါဟုတ်ကိုရဲ့မောင်ကဲပါနေငါမကဲနိုင်ဘူးလားမကဲနိုင်ဘူးကိုဝင်မကိုမောင်မောင်ကဲပါမနေ့စီလည်းမမီရအောင်မနေ့စီလည်းမမီအောင်ငါကောင်းနေလဲရမှုနေပြီအခုငါကဲပါကိုနေမှာပါလေဟာနေ့စီကိုငါလာရင်နေ့ရှည်ရောဂါပေါ်နေငါချီကူးမှာပေါ့ဟာညီမလေးငါ့ကိုခွတ်တော့ပါငါ့ကိုခွင်းလို့ပါအကိုကြီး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 ကိုမေမရှင်းမလို့လောက်လိုက်တာလဲဒါရှင်းညီမရှင်းမဟုတ်ဘူးလားလူမင်းကြီးလူကောင်းမလာခဲ့ပါလေလူမလာခဲ့ပါငါမသိရှင်းဘူးနော်လူမလာခဲ့အကိုအကိုကြီးနေမအကိုမင်းကြီးမင်းကြီးအမလေးကွာဒီလေးလေးရှိလို့တော်သေးတာဗောကဲတော့ကြအောင်ကွာဟုတ်ကဲ့ခဏတက်မလာနဲ့နော်ဘယ်လိုမင်းဘာဖြစ်တာလဲဘလို့ဖြစ်တာလဲဘာဖြစ်ရမှာလဲခမကြီးရှိမှလဲဒီယောဂါကိုကိုးနေကြပြောင်းပြောင်းဘူးအဲ့တော့အဲ့ယောဂါကိုကြောက်ချင်အကွမ်းမခံနိုင်ဘူးကြာဟေးကောမင်းလူစိတ်မှရှိသေးရလားကွာငါဒီလင်းနဲ့မလိုက်လို့ဘယ်လင်းနဲ့သွားပါတော့ဟာခမကြီးမခမလိုက်ချင်တိုင်းလိုက်တက်မလာလဲဆိုတက်မလာရင်တော့ဟေးကောတက်တယ်ကွာမင်းဖယ်ပါပြာပြာဖိုးကြီးတက်ပါThank you.
Lula chen, Lula chen, ma ni de la ma jia bei le, Lula chen, Lula chen.